တယောက်ဆောင်လာပြည်ပြည်လုံးနဲ့နီးထုတ်ခံဝါတကယ်ခီးသွားခဲ့ရလားနီးထုတ်ခံဝါအခုနှစ်ထိအတော်အတွင်းမှာဇလန်တွေးနဲ့အောင်မြင်လာခဲ့ပါရင်လူငယ်နေ့ကပြသခဲ့အင်းအောင်ဇလန်ထွေးမှာတော့နီးထုတ်ခံကလင်းညို့အဖြစ်တယောက်ဆောင်ထားပြီးရောကျောဆောင်ကောင်းလုံးလို့ပြည်သက်တရတဲ့ဘောကြခဲ့ပါရင်ယင်းမြန်မာရဲ့ယောက်ျားရီဟာကိုယ့်ရဲ့မယဲကြီးကိုကွာရှင်းပြီးရောဘယ်မယဲငယ်ဦးမှာဦးထိတ်
chicken ဆိုရဲ့ရုပ်ရှင်ဇာတ်ကားဒီအဖြစ်ပြောင်းလဲခြိုက်ကူးခဲ့ပါရင်သူ chicken ရုပ်ရှင်ဇာတ်ကားဒီဖြစ်တာကြောင့်အားလုံးကတော့အိမ်တော်ရဲ့ဒုတိယပိုင်းလို့တောင်မှထင်ခဲ့ကြတာပါတကယ်တော့သူ chicken ကဟာသာရုပ်ရှင်ဇာတ်ကားဒီဖြစ်နေပြီးရောအိမ်တော်မှာပေါဝင်ခဲ့တဲ့မင်းသားတွေကခင်းနေရတွေကနေတည်ယူဆောင်ထားကြပါရင်အရှင်ကအရန်ကိုလောင်ခဲ့ရတဲ့ဇလန်ဒရိတ်ကိုဟာသာပုံစံခြိုက်ကူးခဲ့တာကြောင့်ပရိသတ်တွေလည်းကြည်ကျင်နေကြပါရင်ညချုပ်ခါမှာအိမ်တော်မှာလင်းညို့အဖြစ်တရုပ်ဆောင်ခဲ့ပေမဲ့လည်းသူ chicken ရုပ်ရှင်ဇာတ်ကားကြီးထဲမှာတော့လင်းညို့ chicken အဖြစ်ကိုတရုပ်ဆောင်ထားပါရင်ရုပ်ရှင် trailer အဖြစ်ထွက်လာပြီးနောက်မှာကြည့်ရှုသူတွေကအရန်ကိုသဘောချသွားခဲ့ပါရင်အဲ့ဒီတည်းမှာပတ်ဝန်းနဲ့ညချုပ်ခါရဲ့ဇာတ်ကလုံးတွေအမူအရာတွေအဝတ်အစားတွေကအစတကယ်ဂေးအစင်းနဲ့တူနေတာကြောင့်ညချုပ်ခါကိုတကယ်ပဲဂေးသွားလာလို့ပရိသတ်တွေကထင်ခဲ့ကြတာဖြစ်ပါရင်ညချုပ်ခါရဲ့အမူအရာတွေကလည်းဂေးတယောက်နဲ့လုံးဝတူနေတာကြောင့်ပရိသတ်တွေကကြွေးရမှာမိန်လာခဲ့ကြပါရင်ညချုပ်ခါကတော့သူကဂေးတယောက်မဟုတ်ပဲတယောက်ဆောင်တဲ့အခါမှာပြပြအောင်တယောက်ဆောင်ခဲ့ရုံသာရှိပါရင်အဝတ်အစားတွေကအစအချက်အောင်နဲ့တိုင်ပင်ပြီးတော့အသိစိတ်ပြင်ဆင်ခဲ့ရပါရင်သူ chicken ရုပ်ရှင်ဇာတ်ကားထဲမှာရဟင်းမြမားရဲ့ဂေးတွေကကိုကူကိုထက်ဘသူ့ကိုမှပုံမချစ်ဘူးဘယ်တော့မှလည်းပြန်မကြောင်းဆိုတဲ့ဇာတ်ကလုံးကတော့လူအများကြားထဲမှာရေးပန်းစားနေပါတယ်ညှိထုတ်ခေါင်ကသူ chicken ရုပ်ရှင်ဇာတ်ကားကြီးထဲမှာတစ်ဖွဲ့လုံးပြန်လဲပါဝင်ထားတာကြောင့်တည်ယူဆောင်ထားတာဖြစ်ပြီးတော့သူဘဝမှာနောက်ထပ်ဂေးစရုပ်ကိုဘယ်တော့မှတည်ယူမဆောင်တော့ဘူးလို့ဆုံးဖြတ်ထားပါတယ်ညှိထုတ်ခေါင်ကသူဂေးမဟုတ်ကြောင်းကိုဘရက်ဒတီယုံကြည်အောင်တည်တည်ပြကြင်နေတဲ့သူပါညှိထုတ်ခေါင်ကအနေအင်းဟုဖြစ်ပြီးတော့တည်ယူဆောင်ကန်းပိုဝယ်ကျူးစားအားထုတ်နေပါတယ်ညှိထုတ်ခေါင်ရဲ့ယင်းနေတဲ့သူတွေကတော့သူ့ကိုမင်းနဲ့လက်ထပ်စေချင်နေကြပါတယ်ကြပါမယ်ညီထုတ်ခေါင်ကအနုပညာအလုပ်တွေကိုလိုရင်းနဲ့တယောက်သေးဖြစ်သန်းနေပါရင်ညီထုတ်ခေါင်ကဆက်လန်းထွေးထဲမှာတော့ပွေရှုပ်တဲ့ယောက်ျားတယောက်ဖြစ်ပေမဲ့လည်းပြင်ပဘဝကညီထုတ်ခေါင်ကတော့သစ္စာတရားကြီးမားတဲ့သူပါညီထုတ်ခေါင်ရဲ့ချက်သူကမမေဖြစ်ပါရင်မမေက2021ခုနှစ်မှာခွဲလွန်သွားခဲ့တာဖြစ်ပါရင်73ပြစ်ချာတတွေးခဲ့တာဖြစ်ပြီးတော့ညီထုတ်ခေါင်ကမမေရဲ့နှစ်ပတ်လည်နေ့တိုင်းမှာအလွေပြုလုပ်ပြီးခဲ့ပါရင်သူရဲ့ချက်သူခွဲလွန်ပြီးခဲ့တဲ့ညီထုတ်ခေါင်ကအလုပ်ကိုပဲဖြစ်ပြီးတော့ကျူးစားနေခဲ့သူပါပရိသတ်ကြီးရောသူ chicken ရုပ်ရှင်ဇာတ်ကားရဲ့ညီထုတ်ခေါင်တည်ယူဆောင်တာကိုသဘောကျရဲ့လားဆိုတာကွန်မန့်လေးထဲမှာပြောပြပေးသွားခဲ့ပါဦး